Hello နေကိုမောင်နှမတို့ကျွန်တော်ဒီနေ့ Flutter software ကို Visual Studio Code IDE မှာဘယ်လို install လုပ်မလဲဆိုတာကိုပြောပြသွားမှာဖြစ်ပါတယ်။အရင်ဆုံး URL မှာကျွန်တော်တို့ flutter.div ကိုရိုက်ထည့်ရအောင်ပြီးတော့ get started ကိုရွေးချယ်ပြီးကျွန်တော်ကွန်ပျူတာကတော့ Mac OS ဖြစ်တော့ကြောင့် Mac OS ကိုရွေးချယ်ရအောင်Flutter Mac OS stable.zip ကိုကျွန်တော်တို့ download ဆွဲရအောင် download ဆွဲပြီးရင်ကျွန်တော်တို့ terminal ကိုခေါ်ပြီး cd development ကို copy paste လုပ်ပြီးအဲဒီ development ရှိတဲ့နေရာတော့ကိုယ်တဲ့ကို click နှိပ်ပြီး home ထဲဝင်ပြီးတော့ development အထဲမှာရှိတဲ့ folder ကိုအထဲမှာကျွန်တော်တို့ install လုပ်ဖို့ရန်အတွက် copy paste လုပ်ခြင်းဖြစ်ပါတယ်ကျွန်တော်တို့ဒုတိယဖြစ်တဲ့ download folder ကိုရွေးချယ်ပြီး copy paste နောက်တစ်ခါလုပ်ပေးပါအဲဒီပတ်လမ်းကိုရွေးပြီးတဲ့နောက်ကျွန်တော်တို့ install ကိုလက်ခံဖို့ရန်အတွက် okay ကိုနှိပ်ပေးပါဒီနေရာမှာအမျိုးမျိုးရှိပါတယ် y အတိ n အတိ a အကြီး n အကြီး r အတိဆိုရင်အမျိုးမျိုးရှိပါတယ် y ကိုကျွန်တော်ရွေးချယ်ပြီးတစ်ခုချင်းစီ download ဆွဲမယ်အကုန်လုံး download ဆွဲ install လုပ်ချင်တယ်ဆိုရင် A ကိုရွေးချယ်ပြီးလုပ်ရပါတယ် A ကိုတစ်ချက်ရွေးချရအောင်ပြီးတော့ Flutter Doctor ဆိုပြီးမှကျွန်တော်တို့ download ဘယ်အထိပြီးသွားပြီဆိုတာကိုကြည့်လို့ရပါတယ်ခုချိန်မှာကျွန်တော်တို့ Android Studio ကို download ဆွဲမလားဆိုပြီးမှ message box လေးကြာပါတယ် open ကို click လုပ်ပြီးပါ
ဒီကိုကျွန်တော်တို့ဒီမှာကြည့်မယ်ဆိုရင် Flutter ကိုပဲတောက်လို့ဆွဲပြီးပြီးနေတာကိုတွေ့ရပါတယ်နောက်တစ်ဆင့်ကတော့ကျွန်တော်တို့ export path ပတ်လာကိုရွေးချယ်ဖို့ရတဲ့ ls test la ကိုအမြင်ရတဲ့ file ကိုမြင်တွေ့ဖို့ရတဲ့ terminal မှာရိုက်ထည့်ပြီးပါရိုက်ထည့်အပြီးမှာ .zshrc ကို copy paste လုပ်ပြီးကျွန်တော် file ကိုပြုပြင်ဖန်တီးရတဲ့ vim.zshrc ကိုကျွန်တော်တို့ comment မှာရိုက်ထည့်ကြရအောင်ရိုက်ထည့်အပြီးမှာကျွန်တော်တို့ဗလန်းကိုအပေါ်ဆုံးမှာကျွန်တော်တို့ရိုက်ထည့်ပြီးပါကျွန်တော်ပါလာ user name ကတော့ user လို့ပြီးထားပါတယ်အဲ့ဒီနေရာမှာ user မိတုံးတဲ့ user တယောက်နဲ့တယောက်မတူပါဘူးမြင်လို့မရတဲ့ file တွေကိုသူက install လုပ်ပြီးပါတယ်ပြီးတော့ထွက်ရန်အတွက် exe ကို keyboard မှာကျွန်တော်တို့နေပြီး :wq ကို terminal မှာရိုက်ထည့်ပြီးပါနောက်တစ်ချိန်စစ်ဆေးကြရအောင်ကျွန်တော်တို့ဒီသင်ခန်းစာမှာအမှန်ချက်တစ်ခုဖြစ်တဲ့ Flutter ကိုပဲ install ပြီးမြောက်တာဖြစ်ပါတယ်အဲဒီအဝါရောင်နဲ့အမှန်ချက်တွေကိုကျွန်တော်တို့အမှန်ချက်ဖြစ်အောင်နောက်သင်ခန်းစာမှာလုပ်ကြရအောင်ဒီသင်ခန်းစာကိုကြည့်ရှုတဲ့အတွက်အထူးကျေးဇူးတင်ပါတယ်နောက်သင်ခန်းစာမှာလည်းတွေ့ကြရအောင်ကျေးဇူးအထူးတင်ရှိပါတယ်